ထိုင်းနိုင်ငံမှာခြေစိုက်တဲ့အာဆီယံဘာမာလို့ခေါ်တဲ့ရှေ့တောင်အာရှနိုင်ငံများတွင်မှာမြန်မာပြည်ဒီမိုကရေစီရုပ်ဆောင်ရည်နေဖွဲ့ကြီးကအထောက်အပံ့ရွေးကောက်ပွဲကိုဆန့်ကျင်ရှုံချထားတဲ့သတင်းတုံးပုတ်ဒီကနေ့အောက်တိုဘာ15ရက်နေ့မှာပဲထုတ်ပြန်ဖြစ်ခဲ့ပါတယ်ဒီသတင်းတွေကတော့ရွေးကောက်ပွဲကြီးပြီးရင်ဘာတွေဖြစ်လာနိုင်မလဲတန်ဖိုးဘာတွေရဲ့မဲဆွယ်စည်းရုံးမှုတွေဝ
一个规律穿过来